အလုံးမင်္ဂလာပါကျွန်တော် guest ပါလိမ့်မှာခင်ဗျအခုကျွန်တော်ဟိုတနေ့ page မှာတင်ထားပါတယ်ဘာတင်ထားလဲဆိုတော့ကျွန်တော်တို့ boost လုပ်ပြီးတော့ order များလို့ခေါင်းစားနေပါသလားဆိုတော့ခေါင်းစင်းနဲ့ကျွန်တော်တင်ထားပါတယ်အဲ့ဒီအကြောင်းကျွန်တော်အခုဖြည့်ရှင်းပြပါပါဖြည့်ရှင်းပြမယ်ဆိုတော့ကျွန်တော်တို့ online shop တွေလုပ်တယ်ရှား page တွေထောင်းတယ် boost လုပ်ကြရပေါ့ boost လုပ်လို့ချင်းကျွန်တော်တို့ order ရဖို့တော့အဓိက boost လုပ်ကြရများတယ် online shop သမားတွေက order ရမှသူတို့ boost လုပ်တာနဲ့ကြိုက်ပါလိပတ်စံများပြန်ဝင်ပါပေါ့ဘယ်လို orderမရဘူးဘူးလုတ်လိုက်တယ်အော်ဒါကလည်းတက်မလာဘူးကိုဘူးလုတ်လိုက်တဲ့ပတ်စံကလည်းကုန်သွားတယ်ဆိုလို့ရှိရင်ဘလို့လုတ်စင်ပြီမလဲနော်အဲဒါကြောင့်မလို့ကျွန်တော်အခုပြောပြမှာကဘူးလုတ်ပြီဆိုလို့ရှိရင်ဒီကတိထားမှာဗာလဲဆိုတော့ Facebook page ထဲမှာတွေ့တဲ့ post ရဲ့အောက်မှာ boost post ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်ပြီး boost ရုံနဲ့အဲ့ဒါကြီးတစ်ချက်နှိပ်ပြီးဂျန်နေဟာကိုဆက်သွားရုံနဲ့ boost လုတ်တယ်ဆိုတာမှားပါတယ်အဲ့ဒါကလုံးဝဘာဆိုဘာမှမလုတ်တဲ့လူတွေဒါအဲ့ဒါတုံးကြတာပါအဲ့ဒါတုံးပြီး boost လုပ်လို့ရှိရင်တော့ပတ်စံပို့ကုန်တာပဲဖတ်တင်ပါမယ်။တကယ်တိတိကျကျတိတိကျကျတုံးတက်ချင်ရင် boost လုပ်ပြီးတော့ order အများကြီးရချင်တယ်ဆိုလို့ရှိရင်တော့ Facebook ကအခွင့်ပြုထားတဲ့တရားဝင်ထုတ်ပေးထားတဲ့ application ရှိပါတယ် Facebook Ads Manager ဆိုတာရှိပါတယ်။ Facebook Ads Manager ရ Facebook Ads Manager ဆိုတာရှိပါတယ်။အဲ့ဒီဟာနဲ့ boost လုပ်ရင်တော့တိတိကျကျလုပ်လို့ရပါတယ်ဖုန်းနဲ့ဆိုရင်။ Computer မှာဆိုလို့ရှိရင်လည်းပါပေါ့ browser facebook ထဲဝင်လိုက်မယ် browser ရဲ့ facebook ရဲ့ညာဘက်အပေါ်ထောင်းလေးမှာရှိတယ် log out လုပ်တဲ့နာမှာ s manager ဆိုတဲ့ဟာလေးရှိပါတယ် advertising manager လို့လည်းတစ်ခါတလေပေါ်တယ်ဗျအဲ့ဒီဟာကနေနှိပ်ပြီးတော့တစင်းချင်းသွားပြီးတော့ boost လုပ်လို့လည်းရပါတယ် boost လုပ်တဲ့နေရာမှာအစ်စ်နေအများကြီးရှိတယ်ကျွန်တော်တို့ဥပမာကျွန်တော်တို့ post တစ်ခုကို boost လုပ်မယ် post ကဘာ post လဲဆိုအင်ကြီးရောင်းတဲ့ post t-shirt ရောင်းတဲ့ post ပေါ့အဲ့ဒါကို boost လုပ်မယ်ဆိုလို့ရှိရင်တချို့တွေက boost cloud ကိုတန်းနေပြီးတော့ boost လုပ်ကြတယ်ဘာမှမရွှေဘူး online shopping ဆိုတာပဲရွှေတယ်အဲ့ဒါလာပဲရွှေပြီးတော့ဟောပေါ့ channel မှာဆိုလို့ရှိရင်ယောက်ျား main လေးရောရွှေတယ် all time ပေါ့ဟာပြီးတော့မြန်မာတနိုင်ငံလုံးရွှေချလိုက်တယ်အဲ့ဒါကိုတရက်ကိုဘလောက်ဆိုပြီးတော့ boost လုပ်ချလိုက်တယ်တရက်ကို10ဒေါ်လာပဲထားပါတော့ boost လုပ်ချလိုက်တယ် share တွေအများကြီးရတယ် like တွေအများကြီးရတယ် comment တွေကအဆုံပဲသဘောကျတာတွေရောဟာတရေးသွားတာတွေရောပေါက်တက်ရတာရောအဲ့လိုမျိုးတွေရှိတယ်order ကတော့လုံးဝမရဘူးတချို့ဆို 1k 2k ကျော်တယ် like တွေကဒါပေမဲ့ order ကတက်မလာဘူးပတ်စံပို့ကုန်သွားတာပဲဖတ်တင်တယ် boost လောက်ကအကုန်သွားတာပဲဖတ်တင်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ boost လောက်တဲ့နေရာမှာတတိကျကျမရွေးချယ်တာလို့ပါ boost လောက်တဲ့နေရာမှာကျွန်တော်ဘာတွေအဓိကထားပြီးရွေးချယ်ရမလဲဆိုလို့ရှိရင်ဥမာ t-shirt ရောင်းလဲဆိုလို့ရှိရင်ကျွန်တော်တို့ t-shirt ကိုကိုရောင်းတဲ့ t-shirt ကဒီဇိုင်းကဘယ်လိုရှိမလဲဘယ်လိုလူတွေကဦးစားပေးပြီးဝယ်ကြမလဲလူငယ်လားလူကြီးလားအသက်ဘယ်လောက်ကနေဘယ်လောက်ကိုရွေးပြီးဝယ်မလဲအဲ့ဒါကို target ထားပြီးတော့တေချာချာကြီးကိုဘူးစမလုပ်ခင်မရွေးခင်ပါနောက်ပြီးတော့ကိုရောင်းချတဲ့ဈေးနှုန်းမှာမူတည်ပြီးဝယ်နိုင်ရည်ရှိတဲ့လူတွေကဘယ်သူတွေလဲဆိုတာရွေးကြောင်းတက်နေတဲ့လူလားအလုံးလုံးနေတဲ့လူလားဒါမှမဟုတ်ခကြီးမြင်းနဲ့သွားတဲ့လူလား traveling အင်ကြီးဆိုလို့ရှိရင်ခကြီးမြင်းနဲ့သွားတဲ့လူကိုရွေးပေါ့အိမ်နေရင်ဆိုလို့ရှိရင်အိမ်မှာနေပြီးပေါ့ပေါ့ပါနေတဲ့လူကိုရွေးပေါ့အဲ့ဒါကကျွန်တော်တို့ Facebook Ads Manager မှာအပြည့်အစုံရေးပေးထားပါတယ်မြန်မာ version နဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဗျအဲ့ဒါနေမကဘူးကျွန်တော်တို့မြို့နယ်တွေရောရွှေလို့ရတယ်တချို့ဆိုမြန်မာတိုင်းနိုင်ငံလုံးရွှေထားတယ်အဲ့ဒါဆိုလို့ရှင်ကျွန်တော်တို့အဆင်မပြေဟိုတချို့ဆိုလို့ရှင်ရခိုင်ဘက်မှာအင်တာနက်ဖြတ်ထားတယ်ပြောတယ်အဲ့ဘက်မှာ Facebook ကတောင်းရတာအဆင်မပြေတဲ့အတွက်ကြောင့်မလို့အဲ့မှာသွားပေါ်လို့ရှင်လည်းပစ္စည်းမမှားကြဘူးတချို့တွေကဒါပေမဲ့ Boost ကတော့အဲ့အတွက်ကိုပတ်စံ user ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီနေရာမှာသွားပြပေးမယ်မှားလို့မရတာဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေရဲ့ပတ်စံအလကားကုန်သွားမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ Boost လုပ်လို့ရှင်အဲ့ဒီအတွက်ကြောင့်မလို့ order မရတာနောက်ပြီးတော့ကျွန်တော်တို့ comment တွေ reply မပြန်တာသူ customer တွေကမေးတယ်ဖြည့်ရှင်လို့လို့မဖြည့်ရှင်လို့တခါတည်းကျရင်လည်း box ဆက်ပြန်ဖြည့်ကြရရှိတယ်အဲ့ဒါတွေကြောင့်မလို့လဲ order မရတာလည်းရှိတယ် order ရအောင်လုပ်မယ် order ရအောင်လုပ်မယ်ဆိုကိုသုံးတဲ့ပမာဏပုံမှန်ပဲရှိမယ်ဥပမာ $105ဆိုပါဆို $5 နဲ့ရတဲ့ order ရအောင်ရမယ်အဲ့ဒါဘာကြောင့်ရမလဲကိုတင်ထားတဲ့ post ကကြောင်ညာသာရေးသားကိုကောင်းမွန်ရမယ်ဆက်စပ်နေပေါ်လာတဲ့စာတန်း3ချောင်းကိုဖတ်လိုက်တာနဲ့ချင်းကနေ link နဲ့မြင်ရမယ်customer ID အတိုင်းမှာဝင်ကြီးစိတ်ဖြစ်သွားရမယ်။စာအုပ်ကောင်းကောင်းရေးရမယ်။ပြီးလို့ရှိရင် display ပြတဲ့ပုံကလည်း quality ကောင်းရမယ်။ဖန်တီးထားတဲ့ပုံကလည်းတည်သက်ရမယ်။လူစိတ်ဝင်စားတဲ့ပုံဖြည့်ရမယ်။အဲဆိုလို့ရှိရင်ပထမတစ်ခေါက်ဒီ post ကိုတွေ့မယ်။ boost လုပ်လိုက်တဲ့ကြောင့်မလို့ customer ရဲ့ new feed မှာပေါ်လာတယ်ပထမတစ်ခေါက်တွေ့မယ်။ပြီးလို့ရှိရင်နောက်တစ်ခေါက်ကနောက်တစ်ရက်ကျောက်လို့ရှိရင်အဲ့ post ဆက်ပေါ်လာမယ်။သဘောကျသွားပြီ။ share ရမယ်။စိတ်ရင်စိတ်ရမယ်။ okay ဝင်သေးတယ်တချို့ကြတော့ဝင်လည်းဝင်မယ်ချက်ချင်းတွေ့ရတယ်ချက်ချင်းဝင်ရလူလည်းရှိမယ်ဒါမဲ့ရှားတော့ရှားတယ်နောက်တစ်ရက်ထပ်ပေါ်လာတဲ့ဒီ post ကပဲဟုတ်ပြီ comment တွေလည်းများလာပြီဖတ်ကြည့်ရသဘောကျတယ်
customer service ကလည်းကောင်းတယ် comment တွေ reply ပြန်ထားတာတွေကလည်းအပေါ်ကြတယ်မေးရတဲ့ကုန်ပြန်ဖြေပေးဆိုလို့ရှိရင်ဒီ page က PC ကိုဝယ်မှရအောင်ရန်ကောင်းတယ်ဆိုတော့ customer တွေကအဲ့လိုတွေးတတ်ကြတယ်အဲဒါကြောင့်မလို့ order များများရအောင်ဒီလိုနည်းနဲ့လုပ်တင်တယ် messenger မှာမေးရအောင်လည်းပြန်ဖြေပေးရမယ် comment တွေကိုလည်းပြန်ဖြေပေးရမယ် customer service ကိုလည်းကောင်းကောင်းပေးရမယ်နောက်ပြီးတော့ကျွန်တော်တို့ဘာရှိအောင်လဲဆိုတော့အဲ့ boost လုပ်တဲ့နေရာမှာပဲဥမာများများတော့များရောင်းရမယ်ဆိုပြီးတော့ရှိသမျှပတ်စံပေါ်အောင်ပြီးတော့ဘူးဆိုင်တိုင်းလည်းတချို့ရှိတယ်ဥမာတရက်ကိုဒေါ်လာ50တို့ဒေါ်လာ30တို့ဘူးချလိုက်တယ်ဒါပေမဲ့ order အထင်လောက်မတက်တော့ဘူးဥမာတရက်ကိုမြန်မာငွေ3000ဘူးဘူးလောက်လိုက်တယ်ဒါပေမဲ့1000ဘူးလောက်ပဲဈေးရောင်းရတယ်ဆိုလို့ရှိရင်အရင်ရုံနဲ့မဟုတ်ရှုံးမှရှုံးမှမှာအဲ့ဒါသေးကြတယ်ရှုံးမှရှုံးမှဘူးကလည်းကုန်မယ်စိတ်လည်းညင်ရမယ်အဲ့ကြောင့်မို့ကျွန်တော်ခုနပြောသလို boost လုပ်တဲ့ခါမှာ S manager နဲ့လုပ်ပါဖုန်းနဲ့လုပ်တဲ့သူတွေကကွန်ပျူတာနဲ့ဆိုလို့ရှိရင် S manager Facebook advertising manager တွေကိုဝင်ပြီးတော့ boost လုပ်ပါအဲ့မှာအသေးစိတ်ရွေးလို့ရပါတယ်အသေးစိတ်အစင်ညင်းသွားပြီးတော့လုပ်လို့ရပါတယ်ဥပမာမိတ်ဆွေက iPhone cover တွေရောင်းနေဆိုလို့ရှိရင်ပုံမှန်အတိုင်း boost နေတဲ့ online shopping ကိုရွေးပြီး boost မယ်ဆိုလို့ရှိရင်တော့အဆင်မပြေပါဘူးလို့မပြေလဲဆိုတော့ online shopping ဆိုပြီးတော့စိတ်ဝင်စားတဲ့လူတွေကမြန်မာပြည်မှာဆိုလို့ရှိရင် Android user တွေများတယ် iPhone user တွေလည်းရှိတယ်ဒါပေမဲ့ကိုရောင်းတဲ့ပစ္စည်းက iPhoneproduct ဖြစ်နေတယ် Android user တွေစီရောက်တော့လို့ရှင်သူတို့ဝယ်ခြင်းလဲဝယ်မယ်တခြားလူလက်ဆောင်ဝယ်ဖို့ဝယ်ခြင်းလဲဝယ်မှာပေါ့ဒါပေမဲ့များသောအားဖြင့်မဝယ်ကြအောင် iPhone ကိုင်တဲ့လူပဲ iPhone product ကိုဝယ်မယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့က iPhone 3နဲ့လူကိုရွှေ့ပေးရမယ် iPhone တော့မှကျွန်တော်ရောင်းတဲ့ဟာ iPhone 10 လား iPhone 8 လား iPhone 6 Plus လား APC ကိုရောင်းမယ်ဆိုလို့ရှင်ဥမာ iPhone 6 Plus ရောင်းမယ်ဆိုလို့ရှင် iPhone 6 Plus 3နဲ့လူကို S manager မှာအသေးစိတ်ကစာရွေးချယ်လို့ရတယ်ဥမာ Samsung phone ရောင်းမယ် Samsung Galaxy ဘလောက်ဘလောက်ပေါ့အဲ့ဒါကိုရောင်းမယ်ဆိုလို့ရှင်အဲ့ phoneသုံးတဲ့သူကိုတိုက်ရိုက်ရွေးပေးလို့ရတယ်အဲ့လိုနည်းနဲ့ကျွန်တော်တို့ကြော်ညာတွေကိုဖန်တီးမယ်ကွန်နက်တွေကိုကောင်းကောင်းရေးမယ် display ပုံတွေကိုလှလှပပလေးထားမယ်ဆိုလို့ရှိရင်မိတ်ဆွေရဲ့ post တွေက order အများကြီးရမယ် page ကိုလည်းလူစိတ်ဝင်စားမယ်များများရောင်းရမယ်ပေါ့အဲ့လိုနည်းနဲ့သွားမယ်ဆိုလို့ရှိရင်တော့အောင်မြင်ပါပါဗျခုနကျွန်တော်ပြောတဲ့အချက်လေးတစ်ချက်လောက်မှတ်ထားပါ boost လုပ်တဲ့ခါမှာ Facebook ကချမှတ်ပေးထားတဲ့ဖိလိုကထုတ်ပေးထားတဲ့ S manager ဆိုတဲ့ application နဲ့ boost မယ် display ကောင်းကောင်းပြမယ်ကြော်ညာစာကောင်းကောင်းရေးမယ် customer တွေကို service ကောင်းကောင်းနဲ့ reply ကောင်းကောင်းပြမယ် messenger အနေနဲ့ကောင်းကောင်းမှုပြောပေးမယ်အဲ့ဒါဆိုလို့ရှိရင်တော့အဆင်ပြေပြီပုံမှန်ပဲသွားအောင်မြင်မှသိကြတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ boost လုပ်တဲ့နေရာမှာခက်ခဲရှိလို့ရှိရင်အချိန်မီးမေးလို့ရတယ်ကျွန်တော်စီမှာ internet တက်မှာဆိုရင်လည်းအသေးစိတ်ကစာပြီးသင်ကြားပေးတယ်လောလောဆယ်ရောလက်ရှိမှာကျွန်တော် online class သင်ကြားပေးနေပါတယ်boost လောက်တော့ page နဲ့ပတ်သက်တဲ့ဟာတွေရောဆောင်းရံဆောင်းရံတွေရောအကုန်ပါဝင်ပါတယ်အဲ့ဒါဖြည့်ရှင်းနည်းတွေအစားအကုန်ပါဝင်ပါတယ်အခုတော်တော်များများပြောကြတယ် boost လောက်တယ်ကိုယ့်ရဲ့ page ကတင်ထားတဲ့ post က Facebook ရဲ့ policy နဲ့လည်းမညီဘူးကောင်းကောင်းမွန်မွန်ပဲပုံမှန်ရောင်းနေတဲ့ပစ္စည်းကို boost လောက်လို့မရတာဘာကြောင့်လဲလို့မေးကြတယ်အဲ့ဒါက Facebook ကတစ်ခါလေးကျရင် error တက်တာမျိုးရှိတယ်ကြောင့်ကြောင့် error တက်တာမျိုးရှိတယ်အဲ့ဒါဆိုလို့ရှိရင် Facebook ကိုစာပို့ရတယ်ခင်ဗျစာပို့ရင်တော့24နိုင်ဆောင်ရပါတယ် support box ကနေစာပို့ရပါတယ်24နိုင်ဆောင်ရတယ်အဲ့ဒါဆိုရင်request လုပ်လို့ရှိရင်24နိုင်ပြီလို့ရှိရင် Facebook ကပြန်စစ်ပြီးတော့ကျွန်တော်တို့ရဲ့ကြော်ညာကိုသူတို့ပြန်ခွင့်ပြုပေးတယ်တချို့တွေကမလုပ်တတ်ကြအောင်မလုပ်တတ်တဲ့ကြောင့်မလို့အဆင်မပြေဘူးနောက်ထပ် boost လေးလိုပဲဖြစ်နေတဲ့ကြောင့်မလို့တချို့ page အစ်စ်ပြောင်းလိုက်ရတာရှိတယ်အဲ့ဒီခက်ခဲကြီးလဲကျွန်တော်ဖြည့်ရှင်းနည်းကိုကျွန်တော်အသေးစိတ်ကစာပြီးတော့ပြောပြပေးပါတယ်ဘယ်လိုသင်တန်းတက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကိုတိုက်ရိုက်ဆက်သွယ်လို့ရပါတယ် page ထဲမှာလည်းကျွန်တော်သင်တန်းအကြောင်းအရာတွေကိုဘယ်လိုမျိုးလဲရှိသေးတယ်ဆိုလေ့လာလို့ရပါတယ်ကျွန်တော်တင်နေတဲ့ review တွေကိုလည်းကျွန်တော် page မှာတင်ထားပေးပါတယ်ဝင်ရောက်လေ့လာနိုင်ပါတယ်ဗျဟုတ်ကဲ့အားလုံးအသိပေးကြပါစေကျေးဇူးတင်ပါတယ်ဗျ